ဖလိုရာမျိုးလေးကအယ်ဘေးနီးယားမှာရှိတဲ့ပင်လယ်ဆိပ်ကမ်းမျိုးတွေထဲကတစ်ခုဖြစ်တယ်ဒီနေရာတော့စင်ဒီယာတို့ရေတော့မကူတော့ဘူးနားထိုင်ကြမှာပဲရေပြန်ကူတော့မယ်နောက်ကနေဝင်တော့မယ်။နေရလုံးဝဝင်တော့ဝင်နေပြီအောက်ကိုရောက်နေတော့ဆယ်ဆက်ကလာဆိုဝင်တော့မှအရန်လိုက်။ Morning ပါအခုတော့ Cynthia တို့ Cynthia Flora မှာ Day 2ပေါ့နော်အခုကမနက်စာစားနေရမနက်စာကိုမနေ့တုန်းကပေါ်ထွားသွားတော့ကကျန်ခဲ့တဲ့ lunch ကဟာကိုစင်ဒီယာကိုဆက်ပြီးတော့ညတင်ထားလိုက်တယ်တင်ထားရောဒီနေ့မနေ့ breakfast အနေနဲ့စားနေရပါတော့ပတ်စံကုန်လာတက်တာအောင်ဆိုပြီးတော့ဒါကတော့သူတို့ရဲ့ signature coffee လို့ပြောရမလားဒီမှာ coffee လို့မာလိုက်လို့ရှင်အမြဲတမ်း espresso ပဲလာချအများရဲ့ဒါပေမဲ့ဒါကတော့ BMI မို့လို့ espresso ပဲလာချလာတော့မသိဘူးပေါ့နော်ဒါပေမဲ့ဒီကလူတော်တော်များတော့ espresso ပဲတောက်ကြရဲအဲ့တော့စင်ဒီယာတို့ကတော့အရန်ခိုင်ဖလိုရာမျိုးလေးကအယ်ဘေးနီးယားမှာရှိတဲ့ပင်လယ်ဆိပ်ကမ်းမျိုးတွေထဲကတစ်ခုဖြစ်တယ်။အဲ့တော့ကြောက်ဒီမှာကမ္ဘာလှည့်ပင်လယ်ကူးသင်္ဘောကြီးတွေကဒီ tourist တွေနဲ့အတူသူတို့ဒီမှာလာပြီးတော့ကြောက်ချရန်လာကြတယ်။အခုစင်ညာထိုင်နေတဲ့နေရာလေးဆိုလို့ရှိရင်ဒီဖလိုရာမျိုးတစ်မျိုးလုံးကိုမြင်ရတဲ့ဒီကံယိုးရန်နေရာလေးပေါ့နော်ဒီမှာသူတို့ကအေးဆေးလမ်းလျှောက်လို့ရအောင်ဒီလမ်းလျှောက်တဲ့ဇင်းကြံတွေနဲ့တေချာလှုပ်ထားပြီးရယ်တကယ်ကိုလင်းငင်းခံပြီးတော့အေးဆေးလမ်းလျှောက်လို့ကောင်းတဲ့နေရာလေးဖြစ်တယ်။နေရာ square လိုမျိုးနေရာဆိုတော့ကလေးတွေဆော်လို့ရတဲ့ဒီတိုက်ကားတို့ပျော်ဆော်လို့ရတဲ့ကစားကွင်းတွေပါကြီးလည်းရှိရယ်။ပင်လယ်နဲ့မြေနဲ့ချင်းဆိုင်ပတ်ချမ်းမှာဆိုလို့ရှိရင်ကြတော့ဘားတွေရတယ်လို့တောက်လျှောက်ရှိနေရ။ဘားတွေရှိရပတ်ချမ်းမှာဆိုလို့ရှိရင်သူကကားလုံးဝဝင်လို့မရပဲနဲ့တူလေလူတွေပဲလမ်းလျှောက်ပြီးတော့အေးဆေးတိုက်တဲ့ဘားထိုင်ပြီးပြန်ထွက်လာလမ်းလျှောက်အဲ့လိုလှုပ်လို့ရတဲ့နေရာမျိုးလေးလှုပ်ထားပေးရ။ဒီနေ့ဆိုလို့ရှိရင် temperature 24 degree Celsius เนี่ยตลอดเลี้ยวหนีโลกกองเนี่ยเนี่ยคู่ยောက်เนี่ยก็တော့มีล่ะဒီချိန်လောက်ဆိုလို့ရှိရင်တော့ tourist တွေอ่ะยังไม่มาသေးอยู่สัญญาတော့ BNB อ่ะอู้เลี้ยวอยู่ไม่จี้อ่ะတော့ August ဆိုလို့ရှိရင်ဒီနေရာမှာยังโอ tourist တွေอ่ะมาล่ะအဲ့တော့ကိုอ่ะ AC เหล่ๆเหล่เจนเนี่ยလူชุบတာလည်းမကြိုက်ဘူး temperature ကောင်းๆလေးมาလဲလဲပတ်ခြင်းเนี่ยဆိုလို့ရှိရင်တော့ဒီလိုမေလာတော့တော်တော်လာလို့အဆင်ပြေနေရာက Valora မျိုးရဲ့ public beach နေရာလေးဒီနေရာက sandy beach လည်းဖြစ်တယ်တဲတောင်မြင်နေကြီးပဲဒီနေရာမှာဆိုလို့ရှိရင် sunbed တွေကအများကြီးထားလာကြတယ်ဒါပေမဲ့ဒါတကယ်တော့နည်းတယ်လို့ခေါ်ရမယ်ဘာလို့လဲဆိုတော့အခုကသင်းလာနေရနေ့လယ်12နာရီခွဲအချိန်လောက်ဆိုတော့လူတွေအများမများဘူးတကယ်တော့ tourist ရာသီဆိုလို့ရှိရင်တော့ဒီနေရာမှာ sunbed တွေသူတို့ကအပြည့်ချလိုက်တာချပြီးတော့သူတို့ကပြန်ရောက်စားကြတာပေါ့နော်ညီမတို့နေရဲ့ BNB ကနေဒီနေရာကိုတကယ်ဆိုရင်နီးနီးလေး smooth မှာမြင်နေရတယ်ဆင်ညာတို့ BNB ကိုဒါပေမဲ့အဲ့ရနေပြီးတော့ဆင်ညာတို့ကကားစီးပြီးတော့လာလိုက်တာကားကိုဒီနောက်ကဘားအန်ဗီဇာရီယာမှာရက်လိုက်တယ်ဒီဘားဒီ area ဒီ free parking လည်းရှိရဲအဲ့တော့စင်ဒီယာတို့အတွက်အရင်အင်ပြေရဒီနေရာမှာမုတ်လေးစားပြီးတော့ဆန်းဆက်ကြည့်မယ်လို့စိတ်ကူးထားတယ်ဒီနေရာကတော့စင်ဒီယာတို့ရေတော့မကူတော့ဘူးနားထိုင်ကြမှာပဲရေပြန်ကူတော့မယ်ညာရလမ်းမှာအရင်လဲပူရတဲ့ရေကဲမိုးဆိုင်တွေရောရေကဲမိုးဝယ်စားလိုက်တာပေါ့နော် UK ရော Ireland တို့မှာထက်အများကြီးဈေးသက်တာ誒ဒါဆိုလို့ရှိရင် Euro နဲ့ဆိုလို့ရှိရင်တက် Euro ဝယ်ပဲပေးရ誒ဒါကြတော့ smoothie ကလည်း2 Euro ဓာတ်ပဲပေးရ誒အဲ့တော့အဲ့တော့တော်တော်လေးတန်တယ်သူကတော့ banana smoothie banana ရတာတော့သိမ့်မရအောင်
စင်တရာတို့ညနေစာစားမယ်ဆိုပြီးတော့ဘာပီဇာရီယာဆန်ဆက်ဆိုရဲဒီဗလော်ရာမြို့တဲကဒီကန်းကြီးဘေးလေးမှာသူကအဲ့လိုမေးထိုးပြီးတင်ထားတဲ့ဆိုင်လေးကိုသွားမလို့ဒီဆိုင်ကိုမနေ့ကစင်တရာတို့လာစားလိုက်သေးရဲ့ဒါပေမဲ့မနေ့ကဘာမှလည်းမပြင်ဆင်ထားဘူးစင်ညာရောက်တဲ့အချိန်မှာနေရလဲဝင်သွားပြီဆိုတော့ဘာမှမရှိုက်လိုက်ဘူးဒါပေမဲ့ဒီနေ့ကပြန်လာစားတာဘာလို့လဲဆိုတော့ဈေးလည်းတက်တာတယ်နောက်ပြီးတော့စားလို့လည်းကောင်းတယ်ပြီးတော့ free parking လည်းရှိရဲ့ဒီနေ့ဆိုလို့ရှိရင် parking ကလုံးဝပြည့်ကျက်နေရမယ်ဘာလို့လဲဆိုတော့ sunset အမီလေးအခု 9:49 ဆို sunset မှာအဲ့တော့စင်ညာတို့ရောက်လာတော့လုံးဝကွက်တီပဲအဲ့တော့အထင်းမှာလိုက်ကြည့်လိုက်အောင်နော်ကျွန်တော်ကကန်ကောင်းဆောင်နေပဲဒီထောက်ဆုံးနေရာကဒီဆန်ဆက်ကိုမြင်ရတယ်ဒီနေရာကိုရလိုက်တယ်တကယ်တော့ဒီနေရာမှာလူရှိနေတာအဲ့တော့စင်ကြာတို့ကဒီနောက်မှာပေတေစွာမတ်တက်ရက်ပြီးတော့စောင့်နေနေတော့ဆုံးမှာကန်ကောင်းဆောင်နေပဲခုံရသွားတယ်သောက်သောက်ဆိုင်ကအထဲမှာရှိတာဒီအပြင်ကဖို့ရှ်ကဘားပေါ့နော်အဲ့ drinks တွေပဲရခုကဒနာစားမဲ့ချိန်တော့ရောက်နေပြီဒီမှာထိုင်နေတယ်ဆိုလို့ရှိရင်စားစရာရမှလို့မရဘူးအဲ့တော့ဒီမှာအရင်ဆုံးဘီယာနှစ်ပူးမှလိုက်တယ်အဲ့တော့နောက်ကနေဝင်တော့မယ်နေရာလုံးကဝင်တော့ဝင်နေပြီအောက်ကိုရောက်နေနောက်တော့ဆက်ဆက်ကတော့ဆိုဝင်တော့မှာအရန်လိုက်ဒီနေရာလေးရတော့လုံးကShare ကြည့်ရပြောရအောင်မယ်စင်တရာတို့ကနေဝင်စည်းစာကြီးကျန်လို့ drink မှလိုက်တာ drink ကနေဝင်ပြီးမှရောက်လာတယ်အဲ့တော့စင်တရာတို့ကနေလဲဝင်သွားပြီ drink ကြီးလဲရောက်လာပြီလူကလည်းပိုက်စားတယ်အဲ့တော့အဲ့မှာဝိတောက်မေးလိုက်တယ်အထဲကိုလို့ drink ယူပါလို့ရလားလို့ဆိုစားတော့ဆန်တယ်မှာစင်တရာတို့ကသွားစားကြလားလေအဲ့တော့ရတယ်လို့ပြောတယ်အဲ့တော့စင်တရာတို့ drink ယူပြီးတော့ထဲသွားလိုက်အောင်မယ်စင်ညာတို့ menu ကြည့်ပြီးတော့မှလိုက်တယ်ပေါ့နော်ဒီမှာစင်ညာမှလိုက်တာက seafood pasta ဒါက grey octopus ဒါက grill salmon အဓိကရည်ရတာဘာလဲဆိုတော့လူတာဆိုတာ seafood လုံးဝမကြဲဘူးဒါပေမဲ့ဒီမှာကလည်း seafood ပဲရှိရယ် pasta တော့မှသူက chicken တို့ beef တို့ pasta မရှိဘူးသူက seafood shrimp ဒါတွေပဲရှိရတာသူကလုံးဝအဲ့ဒါကိုစားလို့မရဘူးရည်နေရတယ် octopus ဆိုသူကစားလို့ရတယ်ตัวนอกทุกมาไล่เลยอ่ะซีบัสสวยงาป่ะเนาะไอ้งามาไล่ตาเมนคอร์สอเนเนี่ยไอ้งาอ่ะแหละตรุไม่ชื่อนี่อูยเออแล้วตูซ้าเสียตรุไม่ชื่ออูยอะไรมาซ้อมเนาะแซลมอนมาไล่อ่ะนอกทุกผู้บอกอย่างมาก็มะเนี่ยซินเดียโรลาซ่าดาพิซ่ามาซ่าดาพิซ่าก็ตะเฉ็ดโกซินเดียญณะแท้จี้เนี่ยไซต์ตะคู่มาตัว10ยูโร9ยูโรก็ไปจ้ะเออตลอดเลซี้ตันเนี่ยมะเนี่ยมาตลอดเลแม่นเนี่ยเออซินเดียโรอ่ะนอกทุกครั้งที่มาลาซ่าเมดีนี่ซินเดียโรดาโอสอกไล่อ่ะนาที40ลาวชื่อเออไอ้มาเนี่ยตลอดแฮปปี้ไม่ผิดတော့อูมาเปียวโพชั่นเนี่ยยังๆเนี่ยว้าบาတော့မသိဘူးစင်ကြီးပါစတာကြီးကတော့အတော်အီမဲပုံမသလားတော့ဖြူခွေးပြီးတော့လေတော်တော်အီမဲပုံမစားနာနီးကြည့်လိုက်အောင်ပဲနော်ဘာမှဖက်ဖက်ဖက်တော့တဲ့လို့ကောင်းဆိုတဲ့စီကအန်တော် creamy ဖြစ်တာဒါတော့မှသူ့ရဲ့ option A ပြထားတယ်မှာ creamy လို့မပါဘူးဒါပေမဲ့ဒါတော်တော်လေးကို creamy ဖြစ်တယ်အရာကတော်တော်လေးတော့စိတ်နေတယ်စနီယာစကန်နေပြောမယ်ဆိုတော့အရင်စားဘူးကပါစတာကြီးလောက်အရင်မကြိုက်ဘူးဒီပါစတာပုံစံကြောက်လဲပါလိုက်မယ်စနီယာအဲ့ဟာသိမကြိုက်တာတော်တော်လေးတော့အီးရယ်ဒါလေးကအော်တိုပတ်စီရှင်မီးစတဲ့ရတာလေးရယ်ဒီနားမှာဆိုစိတ်ထူရယ်အလီယောင်လေးမြင်ရယ်ပြီးတော့ဒီမှာအစိမ့်ယောင်လေးရယ်အရင်ရောအော်တိုဘတ်ဆရာတာပေါ့နော်ဒါပေမဲ့နည်းနည်းပို့တယ်လို့ခံစားရတယ်အရင်အရသာတော့ထိမိနေရမျိုးတော့မဟုတ်ဘူးအလီယာဆမ်မွန်လေးဒီကတော့ပတ်စံတဲ့ဘယ်လိုဖြစ်လာလဲ။ဒါကလည်းမင်းကမှတ်ပြီးတော့ပါ။ဒါကတော့ teriyaki sauce အရသာရရယ်။ဆမ်မွန်ကင်တာကတော့ grill ရဲ့ဒီ texture ပေါ့နော်။အဲ့ဒါတော့စင်ကြအကြိုက်ခွတ်တီပဲ။ဆမ်မွန်ကတော့စင်ကြသဘောကျတယ်။ဒါလေးကအာလူးလေး။အာလူးကတော့အာလူးကင်မှာပဲ။ဒ
ညာအခုဖလော်ရာနေပြီးတော့ဒီအယ်ဘေးနီးယားရဲ့အနောက်တောင်ဘက်ခြမ်းမှာရှိရဲ့ကန်ယူရမ်မြို့တွေနဲ့အရန်လာရဲ့မြို့တွေကတခုဖြစ်တဲ့ဆရန်ဒါဆိုတဲ့မြို့သွားနေတာအဲ့ဒီနေရာတွေကအရန်လာလို့တို့ဒီယူရိုပရဲ့မော်ဒီဆိုပြီးတော့တို့တင်စားလာတဲ့နေရာတွေပေါ့နော်အဲ့တော့အဲ့ဒီနေရာကိုဗလော်ရာမြို့ကနေပြီးတော့2နာရီခွဲကားမောင်းပြီးအခုသွားနေတာတကယ်တမ်းကဘုန်းရင်ဘက်အချံလမ်းတွေကသွားလို့ရှိရင်2နာရီဝင်းကျင်လောက်နဲ့ရောက်သွားနိုင်တယ်ဒါပေမဲ့စင်ညာတော့ဒီကန်ယိုရန်ကနေပဲကားမောင်းပြီးသွားကျင်တယ်ဘာလို့လဲဆိုတော့ကိုကရှူကင်းနေလဲကြည်ပြီးသွားကျင်တယ်လေအဲ့တော့ပို့ပြီးတော့ကြားလဲကြားပါစေပေါ့နော်ရှူကင်းလာတဲ့လမ်းကပဲသွားမယ်ဆိုရင်ရှူရေးလိုက်တာမနက်အရင်တူလဲဆိုတော့အီတလီရဲ့ Alberfi Coast နဲ့အရင်တူပဲဒီတောင်းဆောင်လေးမှာအိမ်လေးတွေတန်းစီပြီးတော့လူဘေးတည်ပြီးထူတာလေးလုံးဝတက်လိုက်တာစနေရခုတောင်းတက်လာရင်းနဲ့လူတည့်အကြီးနေရရန်သာနေရနေပြီးတော့မြူတွေစပြီးတော့မြင်လာရပါတော့အစမြူမန်းလောင်ကတေချာမထင်လိုက်ဘူးမီးလောင်နေရလားမဟုတ်ဘူးတကယ်ကိုပဲတိမ်နေကြတဲ့ဥစဉ်တရားတော့ရောက်သွားအခုအရှိကိုတော်တော်မမြင်ရတော့ဒီကနေလမ်းကြီးရဲ့ပုံရတော့စင်ညာတို့ခုတောင်ပြန်ဆင်းနေတောင်အောင်ဆင်းတဲ့လမ်းကိုရောက်သွားပြီဆိုတော့တိမ်နေကြတယ်ပြီးတော့ပြန်ထွက်လာတာမိမတိမ်နေလည်းမရှိတော့ဘူးအခုမှပဲနည်းနည်းတပြင်းချနိုင်တော့ရယ်မဟုတ်လို့ရှင်လုံးဝအောက်ကိုမမြင်ရပဲတော့တော်တော်ကြောက်စရာကောင်းတာတောင်နေရှည်တက်တာထောင်းတာတက်တယ်လို့ပဲတကယ်ရှုံးညာရမှာဆိုလို့ရှင်ကားငယ်ဇက်တိုက်ကိုရာတွေရောဟို S ပုံစံကိုရာတွေရောအစုံမဲတောင်နေပေါ်ကနေပြီးတော့ကမ်းခြေတွေကိုလည်းလှမ်းမြင်နေတာတော်တော်မိုက်တယ်ပင်လယ်ရေတွေဆိုလည်းပြားနေတာပဲအဲ့တော့ Flora နေပြီးတော့ Surrender ကိုကားမောင်းမိတော့မယ်ဆိုရင်တော့ Coastal Drive ပေါ့နော်ဒီကမ်းရိုးနဲ့တစ်လျှောက်ကပတ်မောင်းတဲ့လမ်းလေးရောက်သွားဖို့ကြံပေးခြင်းနဲ့ဇောဇယ်ရောစင်ညာတို့ Surrender ရောက်မှပြန်ဆုံးကြမယ်နော်ညရခု surrender ရောက်ပြီ surrender မှာအခုညစာစားမလို့ပေါ့နော်လူရဆိုစင်ဒီအောင်ရဲလှုပ်ချလိုက်တယ်ဘာလို့ဆိုစင်ဒီက vlogging လို့ဟုတ်လဲစိတ်ကူးမရှိရောဒနာစားမယ်ပေါ့နော်အဲ့ဒါကိုဒနာဟုတ်ပဲသွားပါဆယ်ပဲစားမယ်ဆိုပြီးတော့ထွက်လာအဲ့ဒါကိုစင်ညာတော့မှမျက်နှာမှာတော့မလင်းရသေးဘူးအဲ့တော့ဒါကစင်ညာမှာထားတဲ့ arabiata ဆိုရဲ pasta အဲ့ဒါကိုစင်ညာကအဆက်ပုံစံလုတ်ခိုင်းထားတယ်အဲ EI မစားခြင်းလို့အဲ့တော့ဆက်မဆက်တော့စားကြည့်မှသိမယ်ဒါကတော့ဆူဗလာခီမနေ့ကစင်ဒီယာတို့ပုတ်ထုံးလူရဲ့အလားကကျွေးလို့စားလိုက်တဲ့ Greece အစားအစာပေါ့နော်ဒီမှာဒီမှာသူတို့ Albania တွေကလည်း Albania အစားအစာလိုမျိုးစားနေကြတာဒါ Shish Kebab တဲ့ဟိုကဒီပေါ်လိုဆိုရဲ Pasta အဲ့ဒါသူမှားတာသူစားမယ်ဆိုပြီးတော့ဒါလေးစင်ညာမြည်ကြည့်လိုက်အောင်မယ်မနေ့က Pasta ထပ်ပေါ်စားလို့ကောင်းတယ်ဒါကအရင်ကတော့မဆက်ဘူးဒါပေမဲ့အရင် creamy မဖြစ်တာတစ်ချက်နဲ့တင်စင်ပြရတော့အဆင်ပြေရယ်။ကျွန်တော်ကတော့ခိုင်းပါစတာလိုရတာပဲပေါ့နော်။ဒါတော့ဆူဗလာကီအသားကိုမြည်ကြည့်ကြအောင်မယ်။အဲ့ဆူဗလာကီရဲ့အသားရတာစင်ညာတော်တော်သဘောကျတယ်။မနေ့တွေကစားရတော်တော်သဘောကျ။အဲ့ဟိုဝသားထနာပဲဟုတ်တယ်ဝသား။ဝသားကိုသွားกินတာ။အဲ့ဝသားกินတာရတာကိုကြိုက်တာအခုလည်းရတာကောင်းတယ်။ဒါရရှိစ်ကပပ်တဲ့အသားကင်နဲ့မွေ့မွေ့လေးရယ်ဝသားကင်မို့နော်နည်းနည်းလေးတူးနေတယ်လို့ခံစားရတယ်နည်းနည်းခါရယ်အရင်ကြီးလည်းမငန်ဘူးအရင်ကြီးလည်းမပေါ်ဘူးပေါ့နော်အတူရဲ့ပါစတာကိုမြည်ကြည့်တယ်အောင်ပဲပါစတာအီးမဲပုံမှာ
ချီစီရဲများတယ်ဒီရဲ့ပုံစံပေါက်တယ်ဆင်ရတော့ဆင်ရပါစတာလေးကိုပို့ပြီးသဘောကျတယ်ဒါပေမဲ့ဆင်ရပါစတာအထဲမှာအသားရမ်းနေခုနပြောဖို့ကြံသွားတော့အသားမပါသလောက်ပဲဒီဆိုင်ရလုံးဝပင်လေကန်းကြီးမှာစောက်ထားတဲ့စားသောက်ဆိုင်လေးဂျင်နီယာကဒီစားသောက်ဆိုင်ရဲ့ပါကင်ထဲကိုဝင်ချလာတာတော့မှပင်လေကိုမျက်နှာမူပြီးဆင်းချလာတာတော်တော်မိုက်တယ်အခုအပြင်မှာလည်းအရင်မှွေးနေပြီအဲ့တော့အထင်မှာဖစားကြည့်လိုက်အောင်မယ်ဘာမှမရှိတော့စင်ညာတို့လည်းထိုင်ကျင်တို့ထိုင်နေတဲကျင်တို့လည်းနေကျင်တို့နေရဲ့